ပစ္စုပန်ជីវချမ်းသာရေးဆိုတဲ့မျက်လုံးဒုမလွန်ជីវချမ်းသာရေးဆိုတဲ့မျက်လုံးအဲ့ဒီမျက်လုံးနှလုံးရှိနေတဲ့အတွက်ဒီတော်ကောင်းကဘာလုပ်တလဲဓမ္မလတ္တိဟိတရားတော်နိလံဖြင့်ရှာဖွေတဲ့ဖြင့်ရရှိအကုန်သောဘောဂီစီစဉ်ဥစ္စာတို့ဖြင့်ဒုဇကုပဏ္ဏဧခတောမျက်လုံးနှလုံးရှိတဲ့ပုဂ္ဂိုလ်ဟုခေါ်ဆိုအပ်သောသစ္ဆေမောမြတ်သောစိတ်ဓာတ်ရှိသောပရိသပုဂ္ဂလယောက်ျားဖြစ်တဲ့ပုဂ္ဂိုလ်သည်ဩဒါနာတိကတန်ထကြွာလုံးလဝရိယဖြင့်ရှားဖွေသည်ဖြင့်ယရှိအပ်တော်တဏ္ဏပစ္စည်းဝုထုအစွစုကိုသီလဝန္တိသူသီလရှိတဲ့အရှင်ကောင်းအရှင်မြတ်တို့၌တရာတိပိတ်လို၏တိဋ္ဌသင်္ကပ္ပကောင်းမြတ်သောအကျံအစီစိတ်ကိုရှိသောအပြကမာနသောယုံမတန်တရားကင်းသောစိတ်ထားရှိသောသောဏရောထိုယောက်ျားဖြစ်တဲ့တတ္တဝါသည်ဗတ္တကံဌာဏကောင်းမြတ်တဲ့ဘုံဌာဏတို့ဥပေတိကရောက်ရပေ၏ယထာယင်းဘုံဌာဏတို့ကခန္ဓာဝါရောက်ရှိကတိရှိသောယထာယင်းဘုံဌာဏ၌နာသောသတိဆိုရင်ဘူးဆွေငိုကြွေးရခြင်းမရှိတော့ပေပုဂ္ဂိုလ်တယောက်နော်ပိစုဗန်ជីဝချမ်းသာရေးဆိုတဲ့မျက်လုံးလည်းရှိတယ်တမလွန်ជីဝချမ်းသာရေးဆိုတဲ့မျက်လုံးလည်းရှိတယ်အဲ့ဒီမျက်လုံးနှလုံးရှိနေတဲ့စိတ်ထမ်းမြင့်မြတ်နေတဲ့ဒီယောက်ျားဖြစ်တဲ့ပုဂ္ဂိုလ်ကဘာလုပ်တယ်လဲတရားတော်နိလံဖြင့်ထွက်ကြလုံးလာဝရိယကိုအခြေခံပြီးရှားဖွေတတ်တဲ့ရှားဖွေလို့ရရှိတဲ့ပစ္စည်းဝတ္ထုအစွတ်စုဒီကိုသီလရှိတဲ့အရှင်ကောင်းအရှင်မြတ်ဒီကိုလှူဒါန်းပူဇော်တယ်ကောင်းမြတ်သောစိတ်ကုကျန်းစီမှုတွေလည်းသူ့မှာရှိတယ်သစ္စာသင်္ကပ္ပကောင်းမြတ်တဲ့ဉာဏ်ရှင်စိတ်ကုမှုရှိတဲ့ဆရာကဘယ်လိုဉာဏ်ရှင်စိတ်ကုမှုလဲလို့မေးတော့ပုံပြီးထင်ရှားတော့အောင်အပြက်ကမနတာယုံမှတန်တရားလုံးလုံးကင်းရှင်းနေတဲ့ကောင်းမြတ်တဲ့ဉာဏ်ရှင်စိတ်ကုမှုတွေဘယ်ကျင်ကမှယုံမှတန်တရားတွေကင်းတယ်လဲမိမိကိုယ်တိုင်ကယုတ်တေနံတွေဟုတ်တိုင်းမှန်စွာသိတယ်အကြောင်းတရားအကျိုးတရားတွေဟုတ်တိုင်းမှန်စွာသိတယ်အကြောင်းတရားနေတဲ့ကွာဒီယုတ်နန္တို့ရဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောတွေကိုဟုတ်တိုင်းမှန်စွာသိတယ်အဲ့ဒီလိုသိလိုက်တဲ့အချိန်ခါမှာဒီဝိပဿနာဉာဏ်ဤအခိုက်ပေါ့လေနော်အတိတ်ကအကြောင်းတရားတွေထင်ရှားဖြစ်ခြင်းကြောင့်ပိဿုဗမ္မာအကျိုးတရားတွေထင်ရှားဖြစ်ပုံပိဿုဗမ္မာအကြောင်းတရားတွေထင်ရှားဖြစ်ခြင်းကြောင့်နောက်အနာကအကျိုးတရားထင်ရှားဖြစ်ပုံလည်းဟုတ်တိုင်းမှဆိုသည်လေအကြောင်းတရားတွေချုပ်ငင်းသွားတဲ့အခါအကျိုးတရားတွေချုပ်ငင်းပုံလည်းဟုတ်တိုင်းမှဆိုသည်လေအဲဒီလိုသိပြီးတဲ့အခါဒီအကျိုးနှစ်ရလုံးတို့ရဲ့ချုပ်ငင်းရာဖြစ်တဲ့အတ္တင်္ဂရတအနိဒ္ဒနိဗ္ဗာန်ကြီးကိုလည်းမိမိကိုယ်တိုင်သမ္မာတ္တိဉာဏ်ပညာဖြင့်ကိုယ်တိုင်မျက်မှောက်ဖြင့်ပေါ်ပြီးသိတယ်။အဲဒီလိုအသင်္ကတတအငိဋ္ဌနိဗ္ဗာန်ကြီးကိုသိနေတဲ့အသင်္ကတတအငိဋ္ဌနိဗ္ဗာန်အယုံပေါ်သို့မိမိရဲ့စိတ်ဓာတ်ကိုရှေ့ရှုတင်ပြနေတဲ့သဘောကိုတော့သစ္ထသင်္ကပ္ပအမျက်ဆုံးဖြစ်တဲ့ဉာဏ်စီစိတ်ကူးမှုဒီလိုခေါ်တယ်။ယုတ်တည်နေနေသိတော့ယုတ်အယုံပေါ်သို့စိတ်ကိုရှေ့ရှုတင်ပြတဲ့သဘောနာအယုံပေါ်သို့စိတ်ကိုရှေ့ရှုတင်ပြနေတဲ့သဘောအကြောင်းတရားအကျိုးတရားအယုံပေါ်သို့စိတ်ကိုရှေ့ရှုတင်ပြနေတဲ့သဘောဒီသဘောတွေကိုလည်းသမ္မာသင်္ကပ္ပလို့ခေါ်ပါတယ်သစ္ထသင်္ကပ္ပလို့ပဲခေါ်ပါတယ်မွန်မြတ်တဲ့ဉာဏ်ရှင်စိတ်ကုမှုတွေလို့ခေါ်တယ်ဒီကနေရှေ့တစ်ဆင့်တက်လိုက်တဲ့အချိန်ကအကြောင်းတရားနေတဲ့ကွာတော့ဒီယုတ်နန်းတို့ရဲ့အနိစ္စအချင်းရာအယုံပေါ်သို့စိတ်ကိုရှေ့ရှုတင်ပြနေတဲ့သဘောဒုက္ခအချင်းရာအယုံပေါ်သို့စိတ်ကိုရှေ့ရှုတင်ပြနေတဲ့သဘောအနတ္တအချင်းရာအယုံပေါ်သို့စိတ်ကိုရှေ့ရှုတင်ပြနေတဲ့သဘောဒီသဘောတရားတွေကိုလည်းသစ္ထသင်္ကပ္ပမောမြတ်သောဉာဏ်စီစိတ်ကုမှုတွေလို့ဒီလိုခေါ်ပါတယ်ကဲအဲ့ဒီလိုမောမြတ်တဲ့ဉာဏ်စီစိတ်ကုမှုရှိတာဟာမိမိတို့အတွက်အကျိုးရှိတယ်လားမရှိဘူးလားအကျိုးတရှိတယ်ဘယ်ထိအကျိုးရှိလဲအကယ်၍မြတ်ဒီဝိပဿနာဉာဏ်ကြီးကရင့်ကျက်ခဲ့လို့ဝိပဿနာဉာဏ်တို့ရဲ့အဆုံးနဲ့မဉ္ဇဉ်ဘုံဉ္ဇဉ်ပေါ်ခဲ့မယ်ဆိုရင်ထိုမဉ္ဇဉ်ဘုံဉ္ဇဉ်တို့ကယုံနာဓမ္မသင်္ခါရတရားတို့ရဲ့ချုပ်ငြိယဖြစ်တဲ့အတင်္ဂရတအငိဋ္ဌနိဗ္ဗာန်ကိုလှမ်းပြီးအာယုံပြုလိမ့်မယ်အသင်္ကရတအငိဋ္ဌနိဗ္ဗာန်ရဲ့တန်တိဒုက္ခအယတာကြီးကိုဒီဘဝမှာပဲမိမိတို့ကချမ်းချမ်းသာသာကြီးသုံးဆောင်ခံစားနိုင်တဲ့အဆင့်ထိရောက်မယ်။ဘာကြောင့်လဲ။သစ္စာသင်္ကပ္ပအစဉ်အတန်းမြင်မှနေတဲ့မွန်မြတ်တဲ့ဉာဏ်စီစိတ်ကုမှုတွေရှိနေလို့နော်။အဲ့ဒီမွန်မြတ်တဲ့ဉာဏ်စီစိတ်ကုမှုရှိတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တဲ့ဇွန့်ရင်ရှိနေတဲ့ထိုသူတော်ကောင်းရဲ့တန်တမ်းမှာဒီနိဗ္ဗာန်ဆိုတာရှိမှရှိပါမလားဆိုတဲ့ယုံမတန်ပြရရှိအောင်မလားမရှိတော့ကိုကိုရင်းတို့ကအငိမ့်တက်ဆန်းသိပြီအတိကအကြောင်းတရားတွေထင်ရှားဖြစ်ခြင်းကြောင့်ပိဿုဗမ္မာအကျိုးတရားတွေထင်ရှားဖြစ်ပုံပိဿုဗမ္မာအကြောင်းတရားတွေထင်ရှားရှိနေခြင်းကြောင့်နောက်အနာဂတ်မှာလည်းအကျိုးတရားထင်ရှားဖြစ်ပုံကိုကိုရင်းမျက်မှောက်ထွန်းဖောက်သိပြီအဲဒီလိုသိနေတဲ့ပုဂ္ဂိုလ်တယောက်က
အတိတ်ဘဝဆိုတာမရှိပါဘူးအနာဂတ်ဘဝဆိုတာလည်းမရှိပါဘူးလို့ဤလိုတန်တရားတွေဖြစ်နေပါဦးမလားမဖြစ်နိုင်တော့ယုံမတန်တရားတွေကျင်းသွားတယ်အဲနိဗ္ဗာန်ကိုသိပြီဆိုလို့ရှိရင်အဲ့ဒီယုံမတန်တရားခေါ်တဲ့ဝိသေကိစ္စကိုဒီအရိယသတ္တပတိမညာလို့ခေါ်ဆိုအပ်တဲ့ဒီအရိယမေတ္တာကအကျွမ်းမဲ့ပယ်ရှားလိုက်ပြီနော်အဲ့ဒီလိုပယ်ရှားလိုက်တဲ့အတွက်ဒီပုဂ္ဂိုလ်ကအသင်္ကရတ္တအငိဋ္ဌနိဗ္ဗာန်ကြီးကိုလှမ်းအာယုံယူလိုက်တဲ့အတွက်သူစိတ်ထက်တွေကဘယ်လိုဖြစ်နေလဲအဖြစ်ကမာနတယုံမတန်တရားကင်းရှင်းနေတဲ့စိတ်ဓာတ်တွေသူတန်တန်သူတန်တမ်းမှကင်းဝတ်သွားပြီသူရဲ့ကြံစည်စိတ်ကုမှုတွေဟာလဲတိဋ္ဌသင်္ကပ္ပအစဉ်အတန်းမြင်မနေတဲ့မွန်မြတ်တဲ့ကြံစည်စိတ်ကုမှုတွေရှိနေပြီမကောင်းဘူးလားသိကောင်းနေဘာလို့ဟိုအကြောင်းဒီအကြောင်းဟိုလူအကြောင်းဒီလူအကြောင်းဟိုကောင်မအကြောင်းဒီကောင်မအကြောင်းဟိုသီလရှင်အကြောင်းဒီသီလရှင်အကြောင်းတွေကြံစည်စိတ်ကုနေတာကိုယ့်အတွက်အကျိုးရှိမလားမရှိပါဘူးရုပ်တည်းကိုနာမ်တည်းကိုအကြောင်းတရားတည်းကိုအကျိုးတရားတည်းကိုသိသိပြီးတော့ဒီရုပ်နာကြောင့်သင်္ခါရတရားတို့ရဲ့အနိစ္စအခြင်းအရာဒုက္ခအခြင်းအရာအနတ္တအခြင်းအရာအာယုဘောတို့မိမိရဲ့စိတ်ကိုရှေ့ရှုတင်ပင်းနေတဲ့အစဉ်တမ်းမြင်မနေတဲ့သစ္စာသင်္ကပ္ပခေါ်တဲ့ဉာဏ်စီစိတ်ကူးမှုတွေကသာလျင်မိမိကိုအတ္တင်္ဂရတဉာဏ်တဏိဗ္ဗာန်ကြီးသို့ရောက်အောင်ပို့ဆောင်ပေးနေတဲ့ဆွမ်းအားရှိတယ်။ဒါကြောင့်သန္တရာတို့မှနေထိုင်ကြပြီဆိုရင်တော့အစဉ်အတန်းမြင့်မားနေတဲ့ဒီကြံစည်စင်ကုမှုလေးတွေကိုမိမိတို့ရဲ့ယုံနာတန်တဲ့အစဉ်မှာအမြဲတမ်းကျင့်ဝတ်အောင်ကြိုးစားဖို့မကောင်းဘူးလားကောင်းတယ်အဲဒီလိုအစဉ်တန်းမြင့်မားနေတဲ့မွန်မြတ်တဲ့ကြံစည်စင်ကုမှုရှိနေတဲ့တော်ကောင်းရဲ့တန်တမှာယုံမတန်တဲ့ကင်းရှင်းနေတဲ့စိတ်ဓာတ်တွေအမြဲတမ်းကျင့်ဝတ်နေလိမ့်မယ်အဲဒီလိုယုံမတန်တဲ့ကင်းရှင်းနေတဲ့စိတ်ဓာတ်တွေအမြဲတမ်းကျင့်ဝတ်နေတဲ့ဒီလူသားတို့သည်ဘာဖြစ်မလဲမန္တရာကြီးဆိုတာထင်ရှားရှိနေသေးလို့ပေါ့နော်နောက်ထပ်သန္တရာခိတခုဆက်ခဲ့ရမယ်ဆိုရင်ဘာဖြစ်မလဲဗတ္တကံဌာနံကောင်းမြတ်တဲ့ဘုံဌာနတော်ဥပေတိကရောက်ရပေ၏ဘဝတခုအဆုံးသတ်သွားရလို့သန္တရာခိမဆုံးသေးလို့ထင်ရှားရှိနေဦးမယ်ဆိုရင်တော့ထိုပုဂ္ဂိုလ်မျိုးဘယ်လိုဘဝရောက်မလဲကောင်းမြတ်တဲ့ဘုံဌာနကိုရောက်မယ်ခုနကသစ္ဆုတ်ပံကြည်ဘဝချမ်းသာရေးဆိုတဲ့မျက်လုံးလည်းမရှိဘူးဓမ္မလွန်ကြည်ဘဝချမ်းသာရေးဆိုတဲ့မျက်လုံးလည်းမရှိတဲ့ဇုံလုံးကန့်နေတဲ့ပုဂ္ဂိုလ်ပိစုတ်ကံကြည်ဘဝချမ်းသာရေးဆိုတဲ့မျက်လုံးတော့ရှိပါရဲ့ဓမ္မလွန်ကြည်ဘဝချမ်းသာရေးဆိုတဲ့မျက်လုံးမရှိတဲ့အတွက်မျက်လုံးတစ်လုံးနဲ့သာရှိနေတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်နှုတ်ကတော့သိရင်ပဲရောက်မလဲဤတော်သောနိရိယခန္ဓာဝါဧကစက္ခုဝိဟိညတိမင်းကပြောခဲ့ပြီးပြီနော်နေတဲ့အချိန်ကမှထိုပုဂ္ဂိုလ်မျက်လုံးတစ်လုံးသာရှိတဲ့အတွက်ဒီလူပြည်လူလောကကကွယ်လွန်သွားတဲ့အချိန်ခါမှပဲရောက်မလဲမရရောက်မယ်မျက်လုံးနှလုံးရှိတဲ့ပုဂ္ဂိုလ်ကြတော့မရောက်မလဲဗတ္တကံဌာနံကောင်းမြတ်တဲ့ဘုံဌာနတော်ဥပိ္ပတိကရောက်ရပေ၏ကောင်းမြတ်တဲ့အစဉ်တည်းမြင့်နေတဲ့ဘုံဌာနတွေကိုသူကရောက်မယ်ရောက်ပြီးတော့ဘာဖြစ်မလဲခန္ဓာဝါရောက်ရှိခဲ့သည့်ရှိသောယထယင်အစဉ်တည်းမြင့်မားနေတဲ့ကောင်းမြတ်တဲ့ဘုံဌာန၌နတ်သောစတိဆိုရင်ပူဆွေးငိုကြွေးရခြင်းလည်းမရှိတော့ပေဆိုရင်ရမှုပူဆွေးရမှုငိုကြွေးရမှုကိုစင်းရမှုစစ်စင်းရမှုဆိုတဲ့ဒီသဘောတရားတွေလေအဲ့ဒီကောင်းတဲ့ဘုံဘွားရောက်နေတဲ့တတော်ကောင်းရဲ့တန်တမ်းမှထင်ရှားရှိနိုင်ဦးမလားမရှိတော့ဘူးဒါဟာဘာကြောင့်လဲသင်္ထသင်္ကပ္ပခေါ်တဲ့မွန်မြတ်တဲ့ဉာဏ်စီစိတ်ကူးမှုလေးတွေရှိနေခြင်းအပြည့်ကမန္တတခေါ်တဲ့ယုံမတန်တရားကင်းရှင်းနေတဲ့စိတ်ဓာတ်ရှိခြင်းတဲ့ဒီစိတ်ဓာတ်ကလေးတွေကမိမိကိုအစဉ်တည်းမြင်မတဲ့ဘုရားရောက်တော့ပို့ဆောင်ပေးတာမျက်လုံးနှလုံးရှိအောင်သူကကြိုးစားတယ်မျက်လုံးနှလုံးနဲ့ရှိတယ်ရှိလိုက်တဲ့အချိန်ကမှဒီမျက်လုံးနှလုံးရှိလိုက်တဲ့အခါမှသူ့ရဲ့မျက်လုံးလေးကိုသူကဘယ်အဆင့်ထိရောက်အောင်ပို့ဆောင်ပေးလိုက်လဲအာသင်္ကရတ္တအငိဋ္ဌနိဗ္ဗာန်အာယုံဘောတို့ရောက်အောင်ရှေ့ရှုတင်ပေးနိုင်တဲ့အမြတ်ဆုံးဖြစ်တဲ့တိဋ္ဌသင်္ကပ္ပခေါ်တဲ့ကြံစည်စိတ်ကုမှုရှိတဲ့အဆင့်အထိပို့ပေးလိုက်တယ်အာမြေကမန္တတခေါ်တဲ့ယုံမတန်တဲ့ကင်းရှင်းနေတဲ့ဘယ်လိုမှပြည့်စုံမှုမရှိတဲ့စိတ်ဓာတ်ရှိတဲ့အဆင့်အထိရောက်အောင်ပို့ဆောင်ပေးလိုက်တယ်ဒီကြရတဲ့ရှိနေတဲ့အဲ့တည်းဒီတော့ကဒီကောင်းရဘုံဘွားရောက်ရှိသွားတယ်။ကောင်းတဲ့ဘုံဘွားရောက်ရှိပြီတဲ့အချိန်ခါမှာအဲ့ဒီဘုံဘွားမှလည်းစွန့်ရမှုပူဆွေးရမှုဆိုတာသူ့တန်တဲ့လုံးလုံးမရှိတော့ဘူး။ဘာဖြစ်လို့လဲ။ဒီတရားတွေကလက်တွေ့ကျင့်လိုက်တဲ့သီလကျင့်စဉ်လက်တွေ့ကျင့်ထားတဲ့သမာဓိကျင့်စဉ်လက်တွေ့ကျင့်ထားတဲ့ဒီပညာကျင့်စဉ်တွေကဒီတော့ကောင်းလက်တွေ့ကျင့်နေတဲ့ဒီတော့ကောင်းတို့ကိုကိုယ်ဤချမ်းသာခြင်းစိတ်ဤချမ်းသာခြင်းဆိုတဲ့ဒီအကျိုးတရားတွေကိုရရှိအောင်ရဲဆောင်ပေးနေတဲ့စွန့်ရင်လေအပြည့်အဝရှိနေတယ်တဲ့နော်ဒါကြောင့်ဘုရားရှင်ကဗါဆက်ပြီးဆုံးပါလေအန္တင်္စာဧကဇကုစအာရကပရိဝဇယေ
ပြီးစကုံပါဠိဝိထတ္ထံပုရိသပုဂ္ဂလံအန္တိသဇုံလုံးကံနေတဲ့ပုဂ္ဂိုလ်မျိုးကိုလကောက်ဧကဇကုံစမျက်လုံးတစ်လုံးသာရှိတဲ့ပုဂ္ဂိုလ်မျိုးကိုလကောက်အာရကဝေစွာပရိဝုဇေယျရှောင်ခြင်းလေယာဤမျက်စိနှလုံးလုံးကံနေတဲ့ပုဂ္ဂိုလ်ကိုလည်းပေါင်းသိရမလားမပေါင်းသိရဘူးလားမပေါင်းသိမှလည်းဝေစွာရှောင်ခြင်းပါတဲ့ဘိသုဘန်ကြီးပါချမ်းသာရေးဆိုတဲ့မျက်လုံးတစ်လုံးတော့ရှိရဲ့ တမလွန်ကြီးပါချမ်းသာရေးဆိုတဲ့မျက်လုံးမရှိတဲ့မျက်လုံးတစ်လုံးသာရှိနေတဲ့ပုဂ္ဂိုလ်မျိုးကိုလည်းပေါင်းသိရမလားမပေါင်းသိရဘူးလားမပေါင်းသိပါနဲ့အာရကပရိဝုဇ္ဇေဝေဝေကြီးကရှောင်ပြီးတော့နေသမ်းပါနော်ကဲဒီလိုဆိုရင်ဘုန်းကြီးထက်မေးရအောင်မယ်သူ့တဲ့တတ်တဲ့လူပေါင်းရမလားမပေါင်းရဘူးလားမပေါင်းရဘူးသူပစ္စည်းမတရားယူနေတဲ့ပုဂ္ဂိုလ်တွေပေါင်းရမလားမပေါင်းရဘူးလားမပေါင်းရဘူးလူသားသမ
အလုံးစုံသောဥစ္စာဟူသမျှတို့တွင်ပညာတိဟူသောဥစ္စာဟာအတ္တဆုံးအမြတ်ဆုံးဖြစ်တယ်ဆိုပြီးတော့ဒီလိုနိတိဆရာတွေကပြောကြတယ်နော်ပညာရည်ရည်ရင်တော့ပွဲလဲမှာတင်းတယ်ဒါဖြစ်လို့ပညာရည်ရင်နေတဲ့တရားကောင်းတွေပွဲလဲမှာတင်းတယ်ရတယ်လို့မေးတော့ဒီပညာဟာလူသားတွေကိုဆင်းရဲဒုက္ခအမျိုးမျိုးမှာဒုစုံကဲတင်နိုင်တဲ့စွန့်ရင်တွေအပြည့်ဝမရှိဘူးလားရှင်နေတယ်ဘုဂုံတရားရုပ်အစဉ်တင်းတယ
the Kuriga Balodre, in a jama, umi, langon, dubio, in ego, winlare. Everything a male barani di Bianga, yoko, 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 တိုက်ခိုက်နေတယ်တိုက်ခိုက်နေတယ်ဘာကြောင့်တိုက်ခိုက်နေလဲငါမင်းတို့ကိုသိတယ်သိတယ်ဆိုပြီးဒီကာတာလေးထပ်ယူလိုက်တော့တခုတည်းကဟာအင်းရှင်တော့နှုတ်ပြီးတို့တော့ဖမ်းပြီးတော့မယ်ဆိုပြီးဖြတ်ပြေးတယ်အဲ့ဒီယွတ်တဲ့အတန်လေးလည်းကြားလိုက်တယ်ဒီမန္တန်လေးလည်းကြားလိုက်တယ်အချိန်ခံကြတော့ရှင်မြင်းကြီးကနောက်တစ်နေ့ကျတော့မနေ့လဲမိုးလင်းကမူကြီးမရတယ်ဒီကောင်ဒီလူလင်းလေးတော့ခေါ်ခိုင်းတ
一个比你见识了这个也你比你见识这个叫也是那一点啊对了嘛你比你的你们也有那当然啊这么给我了啊这样就给我们啊这不没了不了留给你他叫你不读的没个了不读的啊这样不读的这件事了不读的是比了累了比不读的没个了你别走啊这样就给我们啊这样不过的过大量表现个没个了是的留你留着了吧三倍江干的单表八页没见不出了些脱不过的过没个了是的留表吗没表不那就哭个了阿嘎里嘎不得啥等你不问他的阿嘎里嘎不得啥路路嘎嘛阿家面不得的没表现哎阿家面不得的没表现是那个把你留没了一样那我咋阿别没记得第二里没了别没记得了没了老干嘛阿德没完全龙安家的戏吧那哎阿德没完全龙安家的呢不得比了别没记得龙安家的过明明个专辑雷马虎戏啊哎了专辑没雷马虎戏给没是了戏也嘞都专辑雷马虎戏的呢阿德没完全龙安家阿伯呢专辑你的你阿弟呢哈无比啊老干嘛的都靠我还拿着明兰的为你的吧别说吧基本上的也这么能基本上的也说的真的都看这个月上背上的双耳细菌上的门拉路口的说了那个了老干嘛大家不记得龙啊大家不记得龙啊路口家这边西方下的白马大家不记得西方下的龙啊大家不记得西方下的龙啊路这边这类的情况嘛不记得西方下目过也算来的啊别没事的西方项目过来呢别见别的第二段你来品西方下来下面的情况嘛第二段你来品也是的西方欧洲的过而且看别的秘密的怎么能西方现在也有可是爱的咱那健身的地拉健身的那么他健身的尾巴的那健身的过健的而你的健康没事了现在脱不过也难道吗别说把鸡巴强大进怎么能鸡巴强大进说的你强大都可那么有过你见我不理把这个越上不行的说阿们幸福了心里的大家明明也都没完成的不得比如阿家面不多的苗家见过了明了这个说比如苗说比较好吧那给把我的事明了阿江过今天吗也算比如那这个这边是把我的事那边啥说比较那说比较说好的哎你对吧哎你对吧说了过这个人是要了个了今天嘛对吧的杨根是还差高档了说比较那么别人家过对吧说比较好的将现场的哎呀这么那么弄啊但别人家过对吧了考虑了谁能够的那么啊但别人家过了为啥了你都考虑了先也看到了都这么那么没通告的了啊先看别的那么啊但别人家为啥过的了个无啥比较的冷漠阿达别人过了对比了乌萨没背着我这个没表达的我说我阿里让我们冷漠别人过对比也但是呢那么别人出来了阿们的阿三张面嘛但是呢说比了这个谢谢谢谢看看中了为啥过来那么阿达别人过对乌萨背着呢今天嘛这个人接着个把分他来对吧那么阿嘎里嘎对边上阿嘎里嘎对边上阿嘎里嘎对吧路大路也阿达边家那个里个对吧也很多地点地点的来不阿达边家做比了那口戏吧哎呀路大路也没个了偏难的来不阿达边家说个把来了没了也不如不如的为了黑的阿古的老为为谁的没你个人都那个人干嘛的但一旦老个他我还拿着没个了路大路地点地点的来不阿达边家说个把来了没了不如不如的为了黑的သူတို့ဘာတွေကိုညင်ပန်းညင်ပန်းနှိမ့်ဆက်တက်ပြချင်းမှကင်းနေတဲ့အတတ်ပညာတစ်ခုဖြစ်ရမယ်။ဒါကသတ်မှတ်ချက်တစ်ခု။အကုသလဝိဝဇိတအကုသောတရားဒီမှကင်းရှင်းနေတဲ့လက်မှုအတတ်ပညာဖြစ်ရမယ်။သူတို့ဘာတွေကိုတက်ပြကြောင်းဖြစ်တဲ့လက်မှုအတတ်ပညာဆိုလို့ရှိရင်မင်္ဂလာဖြစ်သလား။မဖြစ်ဘူးတဲ့။အကုသောတရားဒီနဲ့မကင်းတဲ့လက်မှုအတတ်ပညာဖြစ်ခဲ့ရင်လည်းမင်္ဂလာဖြစ်သလား။မဖြစ်ဘူး။နောက်တစ်ခုဒီလိုဆိုရင်အဲ့ဒီအတတ်ပညာတွေဟာဘယ်လိုဟာတွေလဲလို့မေးတော့မဏိကာရသောနာကာရကမ္မာတိတဲ့နော်ဗရမယာရွယ်ထွင်းတဲ့အလုတ်တို့
ရွှေပရင်ဒီအလုတ်တော့အစရှိတယ်ဒီလိုလက်မှုအတ္တပညာမျိုးတွေကိုဆိုလိုပါတယ်ဆိုပြီးရှင်းတယ်အဲ့ဒါကတော့ဣဒ္ဓလောကတဝဟဏတော့ဒီလောကကြီးပေါ်ချမ်းသာရေးကိုရွတ်ဆောင်ပေးတဲ့အတွက်ကြောင့်မင်္ဂလာမြည်တယ်ဆိုပြီးတော့ဒီလိုဖွင့်ထားတယ်နောက်တစ်ခုယဟန်ဒီသိတဲ့သိတဲ့လက်မှုပညာဆိုတာကဘာတွေလဲလို့မေးတော့သင်္ကန်းဘယ်လိုဆိုးရမလဲသင်္ကန်းဘယ်လိုချိုးရမလဲဒါပေမဲ့ဘယ်လိုဖို့ရမလဲအစကြည့်တဲ့ဖြင့်ယဟန်ပရိက္ခရာတွေကိုပြုပြင်စီမံခန့်ခွဲတတ်တာတဲ့ဒါယဟန်တော်တွေအတွက်လက်မှုပညာတစ်မျိုးပဲအဲ့ဒီလက်မှုပညာနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကလည်းသူကဣဒ္ဓဘိက္ခဝေဘေကုအယာနိတာနိသဗ္ဗမဇာရိနာဥစ္စာဝါဇာနိကိင္ကရဏိယာနိတတအတ္တခောဟောတိစသည်ဖြင့်မြတ်စွာဘုရားဟောနာထတရား၁၀ပါးထဲမှာထည့်ပြီးတော့ဟောထားပါတယ်နော်ယဟန်တော်တစ်ပါးကသရဉ်သုံးပါးတို့မှာတငန်းချုပ်ဖို့ယံတပိတ်ဖို့ဖို့ယံတငန်းဆိုးဖို့ယံအစရှိတဲ့ဒီလိုအကြောင်းတွေပေါ်လာခဲ့ရင်အဲ့ဒီလုပ်ငန်းရပ်တွေမှာကြွန့်ကျင်လိမ္မာမှုရှိပြီးတော့ဝိုင်းဝန်းကူညီတတ်တဲ့စိတ်ထားရှိရမယ်ဆိုပြီးတော့မြတ်စွာဘုရားဟောထားတယ်အဲ့ဒီဟောထားတဲ့အတိုင်းပဲယံတော်တစ်ပါးကယဟန်ဖြစ်လာပြီဆိုလို့ရှိရင်တငန်းဘယ်လိုချုပ်ရမယ်ဆိုတာကြွန့်ကျင်လိမ္မာမှုရှိရတယ်တငန်းကိုဘယ်လိုဆိုးရမယ်ဆိုတာကြွန့်ကျင်လိမ္မာမှုရှိရတပိတ်ကိုဘယ်လိုဖို့ရမယ်ဆိုတာကြွန့်ကျင်လိမ္မာမှုရှိရပါတယ်နော်ဘုန်းကြီးကတရားဟောရင်းနဲ့တရိယာတဲ့အတွက်ဘုန်းကြီးဒီတငန်းချုပ်မှုဆိုးမှုတပိတ်ဖို့မှုဆိုတဲ့လုပ်ငန်းခွင်လေးနဲ့ပတ်သက်ပြီးတော့ဘုန်းကြီးဘုသူတော်လေးတစ်ခုဒီညတော့ပြောဖို့ရည်ရွယ်ပါတယ်ဒါမင်္ဂလာတရားတော်တစ်ခုပါနော်ဘုန်းကြီးတို့ယဟန်တော်များမှာတငန်းချုပ်တာနဲ့ပတ်သက်ပြီးတော့ရှင်းရခင်အခါတုန်းကတော့ထူးထူးထူးထင်သိရှိပုံတော့မရပါဘူးနောက်ပိုင်းမှာတော့ဘုရားရှင်ကမဂ္ဂရလေတော့ကိုအခြေခံပြီးတော့တငန်းချုပ်ဖို့ရန်ရှင်အနန္ဒကိုအမိန့်ရှိလိုက်တဲ့အခြေခံကစပြီးတငန်းချုပ်မှုဆိုတဲ့လုပ်ငန်းတစ်ခုပေါ်လာခဲ့တငန်းချုပ်မှုဆိုတဲ့လုပ်ငန်းတစ်ခုပေါ်လာတဲ့အခြေခံမှာတငန်းကြီးမှာအခန်းလေးတွေဖွဲ့ထားတယ်ဖွဲ့ထားလိုက်တဲ့ဒီအခန်းကြီးကမဂ္ဂရလေတော့ပုံစံဆိုပြီးတော့ဒီလိုအကြောင်းပြထားတယ်မဂ္ဂရတိတ်မှာလေတော့မှာလေရည်တွေလုတဲ့အခြေခံမှာမြေစီမြေဩဇာတွေအပြင်ထွက်ကြမတော့အောင်ရည်ထဲမှာစီးပါပြီမတော့ဟောအတတ်နိုင်ဆုံးအဖြစ်ရည်တွေကိုလွယ်လွယ်နဲ့အပြင်စီးမထွက်အောင်လက်ကန်သင်းလေးတွေဖွဲ့ထားကြတယ်ကစင်းရိုးပေါ့ဒီကစင်းရိုးလေးတွေဖွဲ့ထားဖို့အချိန်ကြီးကမြေစီမြေဩဇာပြီးမထွက်ရေးအတွက်ရှစ်ရှုပြီးဖွဲ့ထားတာဖြစ်တော့တော်တော်လေးအချိုးကျတဲ့ပုံစံတော့ရှိပုံရပါတယ်နော်အဲ့ဒီမင်္ဂလာလေတော့ပုံစံကိုကြည့်ပြီးတော့ရှင်နေတဲ့ကိုရောမြတ်ကလည်းတန်ခါးနေချုပ်လိုက်တယ်ချုပ်လိုက်တဲ့အချိန်ခါကျတော့အဲ့ဒီတန်ခါးနဲ့ပတ်သက်ပြီးတော့ပြဿနာလေးတွေတော်ပေါ်လာတယ်ဝလာရသူတေသနာဓမ္မတွေကလိုက်ပြီးသူတေသနာပြုလိုက်တဲ့အချိန်ခါမှာအတုသဖြင့်တော့ဆိုကြပါစို့ဘုန်းကြီးတို့နဲ့အနီးကပ်ဆုံးဖြစ်တဲ့မင်းတို့မင်းလက်ထက်ကဘယ်ပုံဘယ်ပန်းဘယ်နည်းလမ်းအဖြစ်တငန်းချုံရင်အပ်မလဲဆိုတာတွေအခြေတင်တော်လေးဖြစ်ကြပါတယ်အဲ့ဒီအခြေတင်ဖြစ်တဲ့ပွဲတွေမှာနာမည်ကျော်ဖြစ်တဲ့ဗမောစရာဗမောစရာတော်ဘုရားတို့လည်းပါကြတယ်ဗမောစရာတော်ကတော့သူကအိစိဏတိပိတံပဏ္ဏနဝတ္တိမပြဖက်ချုပ်ခရင်မအဘူးဆိုတဲ့ဒီပါဠိတော်စကားကိုကပြီးတော့သူကချုံရုံရှိသည်မြတ်အကုန်ဖြတ်မှအပ်တယ်ဆိုပြီးဒီလိုသူကဆုံးဖြတ်ထားတယ်။တငန်းချုံရုံအခန်းကြီးဖွဲ့တဲ့အခါမှာချုံရုံတိုင်းချုံရုံတိုင်းမှာဓာတ်စတွေဖြင့်အကုန်ဖြတ်ရတယ်။ဘာဖြစ်လို့လဲ။ပိဿတခုရှင်နေတုန်းကတန်ဖိုးရှိခြင်းရှိမယ်။အပိုင်းမင်းဖြတ်လိုက်တဲ့အချိန်ကမှမူလတန်ဖိုးခဲ့သူတန်ဖိုးရှိသေးလား။မရှိတော့ဘူး။ဒါကအကြောင်းတခု။တန်ဖိုးနဲ့သွားစီခြင်းနဲ့အတွက်ရည်ရွယ်ချက်တခုပါတယ်။နောက်တစ်ခုချုံရုံမပါတဲ့ပိဋ္ဌာန်းနဲ့တွေ့ထရတာနဲ့ချုံရုံရင်းများနေတဲ့ပိဋ္ဌာန်းတွေ့ထရတာဗရင်ကအတွေ့အထိကျန်းတတ်မှုပိုများတယ်ချုံရုံများတော့အတွေ့ထရတဲ့ကျန်းတတ်တဲ့ဒုက္ခတန်ဖတ်တာကျန်းတတ်တဲ့အတွေ့အထိရှိစေချင်တာကအကြောင်းတကူဘာဖြစ်လို့လဲချောချောမှုမှုကလေးနဲ့ကြော့နေအောင်ဝတ်နေတာကိုဘုရားရှင်ကတစ်ပြီးတော့မနှိမ့်ချက်ခန့်ကြမ်းကြမ်းအတွေ့အထိလေးရှိခဲ့မယ်ဆိုရင်မိမိရဲ့တငံပရိက္ခာအပေါ်နဲ့တွေ့တံမေမုံမှုတွေရော့တဲ့ရော့သွားအောင်တံဘိုးကလည်းနဲသွားရင်တွေ့တံမေမုံမှုတွေရော့တဲ့ရော့သွားအောင်ဒီလိုဥတည်ချက်ဖြင့်မြတ်စွာဘုရားကတငံတွေကိုဖြတ်ပြီးတော့ချုပ်ဖို့ခွင့်ပြုထားတယ်ပြညာထားတယ်အဲဒီတော့တငံကိုဖြတ်ပြီးချုပ်ရမယ်ဆိုတော့ဘယ်လောက်ဖြတ်ရမလဲဒီဘိတ်နဲ့ပတ်သက်ပြီးတော့ဗမောစရောကတော့ချုပ်ရွေးရှိသည်မြတ်ဓာတ်စက်ဒီဖြင့်အကုန်ဖြတ်မှအပ်တယ်ဖြတ်ပြီးတော့မှသာချုပ်ရမယ်မပြဖဲနဲ့ချုပ်ခရင်မအဖို့ဆိုပြီးတော့ဒီလိုအကြောင်းပြတယ်။အဲဒီတော့တငန်းလေးမြင်မှုတဲ့ပုံကိုဒီတက်များကြပါလေ။အခန်းလေးကြီးဖွဲ့လိုက်တဲ့အခါမှာလေကစင်းရိုးပုံသဏ္ဍာန်ဖြင့်
အကြောင်းလေးတွေနှစ်ကြောင်းနှစ်ကြောင်းသွားထားတာတွေ့လိမ့်မယ်နော်အဲ့ဒီနှစ်ကြောင်းမှာချုံရိုးတိုင်းမှာသူကဒါနဲ့အကုန်ဖြတ်မှာအပ်တယ်မဖြတ်ရင်မအပ်ဘူးလို့သူကဒီလိုဆုံးဖြတ်တယ်သို့တော်လေပင်စခန္ဓာဣဒ္ဓတာတိပင်စကံဆိုပြီးတော့ဝဇိရဗုဒ္ဓဒီကမှာပင်စကဆိုတဲ့စကလုံးလေးကိုရှင်းထားပါတယ်အဲ့တော့ပင်စကဆိုတာကဘယ်ကဒီစကလုံးလေးကလာတယ်လို့မြေတော့အထက်ကရာကတန်ခမ်းမှာ ငါးကံတော်၎င်းခုနှစ်ကံတော်၎င်းကိုးကံတော်၎င်းဆယ်တကံတော်၎င်းအပ်တယ်ငါးကံအောက်ငါးကံအောက်နည်းခဲ့ရင်တော့မအပ်ဘူးဆိုပြီးဒီလိုဆုံးဖြတ်ထားတယ်အဲ့ဒီဆုံးဖြတ်ချက်မှာပင်စကံဝါသတ္တကံဝါနဝကံဝါဧကတတကံဝါဆိုပြီးဒီလိုသုံးထားတဲ့အသုံးနှုန်းလေးရှိတယ်အဲ့ဒီပင်စကဆိုတာဘာလဲဒီစကလုံးကိုဝဇိရဗုဒ္ဓဒီကဆရာတော်ဘုရားကတော့ ပင်စခန္ဓာဣဒ္ဓတာတိပင်စကံပင်စခန္ဓာငါးပိုင်း50ရှိနေတဲ့အတွက်ကြောင့်ပင်စကလို့ခေါ်တယ်ဆိုပြီးဒီလိုသူကရှင်းတယ်အဲ့ဒီရှင်းလင်းချက်ကိုကိုးကားပြီးတော့ဆရာတော်ဥပုသ္တရဲ့ဆရာသမားဖြစ်တော်မူတဲ့ညောင်ကန်စရောဖျားအရှင်မုဏိဒ္ဓသာရနဲ့တူပါတယ်အဲ့ဒီညောင်ကန်ဆရာတော်ဖျားကတော့သူ့ရဲ့ဝိနည်းသာရဂန္ဓိကျမ်းမှာဒီဝဇိရဗုဒ္ဓဒီကကိုကိုးကားပြီးတော့ ငါးကံတန်ခမ်းဖြစ်ခဲ့ရင်50ဖြတ်ရင်အပ်ပါတယ်ဆိုပြီးတော့ဒီလိုဆုံးဖြတ်ထားတယ်နော်အဲ့ဒီအဆုံးဖြတ်ကတော့အများကနှိမ့်ချိုက်ပုံရပါတယ်ဗမောစရောဖျားအမိန့်ကြီးတဲ့အဆုံးဖြတ်ကတော့လိုက်နာပြုကျင်ဖို့ရန်အတွက်တကယ်လက်တွေကြတော့တော်တော်လေးခက်တယ်ခက်တယ်ဆိုတာကရိုးရိုးငါးကံဧကတိမာတော့နည်းနည်းလွယ်ကူခြင်းလွယ်လို့မနှစ်ထပ်နှစ်ထပ်တန်ခမ်းကြတော့တော်တော်လေးခက်သွားပြီချုပ်ပုံချု
ပေါ်လာတော့ဘုန်းကြီးကျေးဇူးတော်ရင်ဖြစ်တဲ့ဆရာတော်တစ်ပါးကတော့အမေ့ရှိဘူးတယ်ခုခေတ်ဆိုရင်ကဓာတ်တတုတွေကနေပြီးတော့သူတို့ဓာတုဗေဒပညာနဲ့ခေါ်ဆက်ထားတာပဲလို့ဒီလိုတော့အဆိုရှိတယ်ဟုတ်မဟုတ်တော့ဘုန်းကြီးအတိအကျမသိဘူးနော်အများဆုံးထုတ်လုပ်တာကတော့ဂျာမနီနိုင်ငံကဒီဆိုရင်တွေကိုအများဆုံးထုတ်လုပ်တာဖြစ်တော့သူတို့နိုင်ငံမှာလည်းသစ်ပင်ကတိတ်ရှားတယ်နော်ဒီတော့သစ်ပင်သစ်ခေါက်ကနေထုတ်လုပ်ဖို့ဆိုတဲ့အပိုင်းကတော့တော်တော်လေးခက်ခဲတဲ့အပိုင်းတော့ရှိကောင်းရှိပါလိမ့်မယ်ဒီတတ္တုတွေကိုပဲသိဗ္ဗံဤအယသူတို့ကစက်ပြီးတော့သိဗ္ဗံပညာနဲ့ဆိုရင်အဖြစ်ပြောင်းလဲပြီးထုတ်လုပ်တယ်လို့ယူဆရတယ်အဲဒီတော့အဲ့ဒီတတ္တုတွေကဘယ်ကထွက်တယ်လို့ပြန်ပြီးဆက်ဆင်ကြည့်လိုက်တဲ့အခါမြေကြီးပစ္စည်းဖြစ်နေမြေကထွက်တယ်မြေထွက်ပစ္စည်းဖြစ်နေပြန်တယ်ဆိုရင်ဒီမှာလည်းမြေထွက်ပစ္စည်းကမဘူးလို့ဘုရားကပညာထားတော့ကိုယ်ကလည်းဓာတ်ရှိနဲ့ဆိုးထားတဲ့တငန်းนี่အယောင်นี่ဟမဘူးလို့တချို့သရောကြီးများကဒီလိုတန်မြတ်ရှိကြတယ်။တန်မြတ်ရှိတဲ့အချိန်ကကျတော့အထက်ကရမသူကနည်းနည်းလေးခွင့်ပြုထားတဲ့သဘောတော်ရှိပါတယ်။ဘယ်လိုခွင့်ပြုထားတယ်လို့မေးလိုက်တော့မာတဲ့ဆိုရင်နဲ့ဆိုးထားတဲ့တငန်းတစ်ခုပိဿတစ်ခုရရှိခဲ့မယ်ဆိုရင်ရှေ့တုန်းကတော့ပန်းတကူကောက်ကြရတာဟုတ်။ပန်းတကူကောက်တော့အမိုက်ပုံတွေမှလည်းပြစ်ထားတဲ့ဝတ်တွေရှိမယ်။အဲဒီဝတ်တွေမှလည်းအယောင်အမျိုးမျိုးရှိကောင်ရှိနေပါတယ်။အဲ့ဒီအယောင်ဤဟာမအပ်တဲ့ဆိုရင်နဲ့ဆိုထားတဲ့အယောင်ဤလည်းဖြစ်ကောင်းဖြစ်နိုင်တယ်။ဒီတော့ဒီလိုမအပ်တဲ့ဆိုရင်နဲ့ဆိုထားတဲ့အယောင်ရှိတဲ့ပိဿတက်ခုရခဲ့မယ်ဆိုရင်ဘာလုပ်ရမလဲ။အဲ့ဒီဆိုရည်တွေကိုတက်နှင်တဲ့လောက်ကျွတ်သွားအောင်ဖွှျော်ပြစ်လိုက်ပါ။ဖွှျော်ပြီးလို့ကြံနေတဲ့လုံးလုံးတော့ဆင်ဖို့မလွယ်ဘူးပေါ့နော်။ကြံနေတဲ့ပိအယောင်မှာအပ်တဲ့ဆိုရည်ကောက်မြတ်စွာဘုရားခွင့်ပြုထားတဲ့ဆိုရည်ကောက်နဲ့မြတ်စွာဘုရားခွင့်ပြုထားတဲ့ဆိုရည်တွေနဲ့ထပ်ပြီးအပေါ်ကဆိုးလိုက်လို့အယောင်အနည်းငယ်ပြောင်းလဲသွားမယ်ဆိုရင်တော့အပ်ပါတယ်ဆိုပြီးအထက်ကရကခွင့်ပြုထားတယ်နော်အဲဒါကြောင့်ကုက္ကလဓာစင်းနဲ့ဆိုးထားတဲ့တန်ခမ်းတွေရရှိခဲ့ပြီဆိုလို့ရှိရင်လည်းနန္ဒရရှိတဲ့သရောဘုရားကြီးများကတော့မလုပ်ကြတယ်အပေါ်ကအပ်တဲ့ဆိုရည်တွေနဲ့အဲ့ဒီဓာစင်းနဲ့ဆိုးထားတဲ့တန်ခမ်းတွေတက်နှင်းတော့လျှော်လိုက်တယ်လျှော်ပြီးတော့အပေါ်ကအပ်တဲ့ဆိုရည်နဲ့ထပ်ပြီးတော့ဆိုးလိုက်တယ်ဆိုးလိုက်လို့အနည်းငယ်အယောင်ပြောင်းသွားတဲ့အချိန်ကကြတော့မှပဲဒီတန်ခမ်းတွေကိုအသုံးပြုကြပါတယ်အဲ့ဒီလိုတန်ငန်းဆိုးတဲ့တန်ငန်းချုပ်တဲ့လုံငန်းရမှကြွညင်ခဲ့ရင်ဘာဖြစ်မလဲဘုရားရှင်ပြည့်ပြည့်တော်မူတဲ့သီလညစ်ခြင်းတွေကိုရိုးရိုးသေးသေးနဲ့လိုက်နာပြုကျင့်နိုင်တဲ့စွမ်းအားတွေပေါ်မလာဘူးလားပေါ်လာတယ်မိမိလည်းကြွညင်နေတဲ့အတွက်မိမိကိုယ်တိုင်လည်းကျင့်နိုင်တယ်မိမိကြွညင်နေတဲ့အတွက်မိမိမကြွညင်တဲ့သတင်းသုံးပေါ်တို့ရဲ့သီလစင်ကြင်ရေးအတွက်လည်းဝိုင်းပြီးတော့ဖြစ်ကျင့်ပေးရမရောက်ဘူးလားရောက်နေတယ်ဒါကြောင့်တန်ငန်းဆိုခြင်းချုပ်ခြင်းဆိုတဲ့လုပ်ငန်းရလုပ်ငန်းရတွေမှာကြွန့်ကျင်လိမ့်မှနေတာကိုလည်းသိပ္ပမင်္ဂလာရှိတဲ့လုပ်ငန်းတကူသီလကုသိုလ်တွေဖြစ်ဖို့ရန်အတွက်အကြောင်းအထောက်ပံ့ဖြစ်လို့မင်္ဂလာရှိတယ်လို့ဒီလိုဆိုလိုတယ်နော်နောက်တစ်ခုတပိတ်ပြဿနာပဲတပိတ်ကဥစဉ်တော့ကုခိတပိတ်တွေအမှားဆိုတာကမင်းတို့မင်းလက်ထက်တက်ကတော်တော်လေးအခြေချစကားများခဲ့ကြပါတယ်နော်စကားများခဲ့တယ်ဆိုတာကဘုရားရှင်လက်ထက်တုန်းကတည့်ရဲ့အခြေကရာများမှာခွင့်ပြုထားတာကမတ္တိကပါတော်ဒွိဟိပါကေဟိအယောပတ်တော်ပိဉ္စဟိပါကေဟိအဋ္ဌာနုပကောဟောတိစသဖြင့်အထက်ကရာလေးကဖွင့်ထားတယ်။မြေတပိတ်ဖြစ်ခဲ့မယ်ဆိုလို့ရှိရင်နှစ်ကြိမ်ဖုတ်ခဲ့လို့ရှိရင်အဋ္ဌာနားတယ်အဋ္ဌာန်လောက်တယ်။တန်တပိတ်ဖြစ်ခဲ့မယ်ဆိုလို့ရှိရင်တော့၅ကြိမ်ဖုတ်ခဲ့ရင်အဋ္ဌာန်နားတယ်အဋ္ဌာန်လောက်တယ်။ယဟန်ဒီအသုံးပြုတတ်တယ်လို့ဒီလိုဖွင့်ထားတယ်။မြေတပိတ်မှာနှစ်ကြိမ်မီးဖုတ်ရမယ်။တန်တပိတ်မှာ၅ကြိမ်အ ਨੇ ဆုံးပမာဏမိဖို့ရပါ။ဘာနဲ့ဖုတ်သလဲလို့မေးရင်တော့စီနဲ့မြတ်တော်အပ်ပြင်တော့ဖုတ်ကြပါလေ။အဲ့ဒါစီတုပ်ပြီးတော့မိဖုတ်လိုက်တဲ့အချိန်ခါမှာမြေတပိတ်ဆိုလို့ရှိရင်၂ကြိမ်လောက်ဆိုလို့ရှိရင်မဲသွားတဲ့အတွက်အဋ္ဌိဌာန်နားတယ်။၃မဲဆိုလို့ရှိရင်၃ဆွဲခွင့်ရှိတယ်။နန္ဒပိတ်ကြတော့လေအောက်ထင်ဆုံး၅ကြိမ်လောက်ဖုတ်ပါမှသူကတပိတ်ကမဲသွားတယ်။အဲ့ဒါကြောင့်၃ဆွဲခွင့်ရှိတယ်လို့ဒီလိုပြင်းညက်တယ်။ပြင်းညက်လိုက်တဲ့အချိန်ခါကျတော့ခုခေတ်တပိတ်ကြီးကြည့်လိုက်တော့ဖုတ်ထားတာကမဟုတ်ပြန်ဘူးဟုတ်တယ်အကြောင်းပြတာကဘယ်လိုပြသလဲတပိတ်ဖုတ်တယ်ဆိုတာကမဲဖို့ရန်အတွက်ဖုတ်တာအဲဒီတော့မဲဖို့ရန်အတွက်ဖုတ်တာဖြစ်တဲ့အတွက်ကုက္ကလသစ္စည်းနဲ့သုံးလိုက်ရင်လည်းတပိတ်ကမဲသွားတာပဲအဲဒီတော့အတူတူပါပဲဆိုပြီးဒီလိုသုံးနေကြတယ်နော်အဲဒီသစ္စည်းနဲ့သုံးတဲ့တပိတ်ကဘယ်တော့မှစပေါ်ခဲ့တယ်လို့မင်းရင်တော့မင်းတို့မင်းမတိုင်မီသုံးဖို့မင်းတို့မင်းလက်ထက်ဝန်းကျင်လောက်မှာပေါ်တယ်လို့ယူဆရပါတယ်နော်အဲ့လိုယူဆရတဲ့အတွက်ကြောင့်အဲ့ဒီသပိတ်တွေကိုရှင်းရှင်းသရောကြီးတချို့ကတော့မကြိုက်ကြဘူးမကြိုက်တဲ့အတွက်အဲ့ဒီသပိတ်တွေကိုမသုံးဘူးမန္တပိတ်ကိုရှားပြီးတော့ဒီတန်ကောကုဏကလည်းစီးနဲ့၅ကြိမ်ဖုတ်ပြီးတော့မှပဲအဋိဌံတင်ပြီးတော့အသုံးပြုတော်မူကြတယ်အဲ့ဒီလိုသပိတ်ဖုံချင်းဆိုတဲ့လုပ်ငန်းရတစ်ခုရှိတယ်အဲ့ဒီလုပ်ငန်းရမှလည်းယဟန်တော်များကြွန့်ကျင်လိမ့်မှာဖို့လိုအပ်ပါတယ်
ရန်ကျင်လိမ္မာဘုရားကြောင့်လိုအပ်တယ်လို့မိရင်တော့ဒီသိက္ခာပုဂ္ဂိုလ်ဖြစ်ခြင်းမဲ့ဆိုရင်မိမိရဲ့မန္တမှာတိလကျင့်စဉ်တစ်ခုဒုဗ္ဗမလားဟုတ်လားဒုဗ္ဗလားတိလကုသိုလ်စေရနာတွေဒုဗ္ဗလားတဲ့မိမိကိုယ်ရင်ကကျင့်တယ်လို့သူများတွေကိုလည်းကျင့်နေအောင်မိမိကဝိုင်းဝန်းပြီးတော့ကုညီဆောင်ရွက်ပေးမယ်ဆိုလို့ရှိရင်လေသူတို့ဘာလို့ရဲ့တဏ္ဍာမလဲဒီတိလကုသိုလ်စေရနာတွေဒုဗ
ဒီကြောကိုရိုသေးသာတိခါဘုကိုရိုသေးသာလိမ့်တာပြည့်ခြင်းမှာဆိုလို့ချင်းဆွမ်းခံရင်တန်လန့်ဖြင့်ဒီတပည့်အိတ်ကိုလွယ်တဲ့ထုံးမရှိဘူးဆိုပြီးတော့စာညောင်းဆိုတော့ဘုရားကဒီလိုဆုံးဖြတ်တယ်။တပည့်ကလည်းဘုံမတော်ဘုရားတို့ကပဲလို့ဆုံးဖြတ်တယ်လို့မြေတော့ တပည့်ကလည်းဘုံမတော်ဘုရားတို့ကပဲလို့ဆုံးဖြတ်တယ်လို့မြေတော့ရဲချင်းလက်ထက်ကအိတ်ကလွယ်လို့မှမရတာကိုဒါကြောင့်ဘယ်လို့လွယ်မလဲ။ကိုယ်အိတ်တွေကလွယ်လို့ရတာပဲလွယ်လို့လွယ်တာပေါ့ဆိုပြီးသူတို့ကတော့ဒီလိုဆုံးဖြတ်တယ်နော်။လွယ်ရတဲ့အိတ်ဖြစ်တဲ့အခါကျတော့ဒီအိတ်ပြဿနာနဲ့ပတ်သက်ပြီးတော့ ကိုကကတပိတ်အိတ်နဲ့တပိတ်ကိုတိုင်းထွန်ပြီးတော့တခါနဲ့ကြက်တော့အောင်သူတို့ကချုပ်လိုက်ပြန်တယ်ချုပ်လိုက်ခြင်းကကျတော့ဒီလိုချုပ်လို့ပုံနည်းစနစ်ကိုညောင်းတော့သူတို့ဘုရားများကတော့မကြိုက်ကြဘူးမကြိုက်တဲ့အဲ့အတွက်သူကဘာအမိန့်ရှိလဲဘုန်းကြီးတို့ယဟန်တော်များမှာပေါ့လေတန်ခမ်းကိုခုဘုရားရှင်ခွင့်ပြုထားတာကလွဲပြီးတော့နောက်တဲ့ဒီတန်ခမ်းကိုတင့်တယ်တော့အောင်တန်စာဆင်မှုဆိုတာမလုပ်အောင်ဘူ
အဲ့ဒီလိုဆိုအားရှိစေကြောင့်ပုဂ္ဂိုလ်ရောက်သည်မညာပုညာရသည်ထားရတော့ပြီဆိုလို့ရှိရင်အကိမြတ်သတ္တပတိမညာပုညာရရှိခဲ့မယ်ဆိုလို့ရှိရင်ထိုပုဂ္ဂိုလ်မှာအဘယ်တကားကြီးပြိမ့်မသွားဘူးလားပြိသွားပြီအဘယ်သန္တရာဝစီကြီးမှလွတ်မြောက်ပြီးတဲ့အချိန်ခါမှာထိုတရကောင်းသည်လူပြင်းနဲ့ပြီးအစရှိတဲ့ကောင်းရာတုက္ကရီဘုံဌာနဒီမှာမိမိတို့ရဲ့ကံအားလျော်စွာကျင့်နေတဲ့ရာဘုံကိုရွေးချယ်ပ
ငါဆုံးကနေနောက်ကကလကလှုပ်ကြလိုက်တယ်လှုပ်ကြလိုက်တော့မှရှင်မင်းကြီးကပါပြောလဲကဲဆရာကြီးဒီလောက်ပြောရင်လည်းမောဝသေးဘူးလားစိတ်ကြီးတပိသားတောင်ဂုံနေပြီတတော်ကြာယောဂါတွေဖြစ်နေမယ်အိမ်ပြန်ပြီးဝင်းလို့စေလေးစားလိုက်ပြီတော့ဆိုပြီးတော့ခိုင်းလိုက်ရတယ်အဲ့ဒီအချိန်ကနေစပြီးတော့ဘုံသားကြီးလည်းစကားမများရတော့နော်ဘယ်လိုဒီလက်ရှိနေဘတ်တော့လုံးလို့ရှိရင်ဘုံကြီးကနည်းနည်းအဲ့ဒီလိုစိတ